Union Sport ရဲ့အားကစားပိတ်သက်များမင်္ဂလာပါခင်ဗျာ။မာပြည်ပါကျင်းလူမျိုးကိုရှူအာဘန်ကတော့ USC မှာချန်ပီယံဖြစ်ခဲ့ပါပြီ။ USC လို့ကမ္ဘာအဆင့်ပြိုင်ပွဲမျိုးမှာချန်ပီယံဖြစ်ဖို့မဆိုတာနဲ့ဝင်ရောက်ရှင်ပြိုင်ထိုးသက်ဖို့တော့မှပဲမလွယ်ကူလာတဲ့အခြေအနေပါ။ဒီလိုအခြေအနေကိုတော့ဂျိုရှူအာဘန်ကမဖြစ်ဖြစ်အောင်လုပ်ပြခဲ့ပါတယ်။ UFC သမိုင်းတစ်လျှောက်ဒုတိယမြောက်အသက်အငယ်ဆုံးချန်ပီယံဆိုတဲ့မှတ်တမ်းလည်းဝင်သွားခဲ့ပါတယ်။ပန်တိုဂျာဒီပွဲမှာဆေးရှုံးသွားတယ်ဆိုပေမဲ့ဂျိုရှူအာဘန်ဟာကံကောင်းမှုတစ်ခုတည်းကြောင့်တော့ဒီဘက်ကိုရရှိခဲ့တာမဟုတ်ပါဘူး။ချန်ပီယံပန်တိုဂျာနဲ့ရှင်ပြိုင်ထိုးသက်ဖို့ကိုအဆင့်ဆင့်ကိုကြော်ဖြတ်ခဲ့ရတာပါ။အပြင်ဒီပွဲမှာပန်တိုဂျာရဲ့ game plan အနှဲငယ်လောသွားလို့လွယ်ကူကူဒီဘက်ကိုရရှိခဲ့ရတယ်ဖြစ်ပါတယ်။ချန်ပီယံပန်တိုဂျာဟာမာကုန်မြင့်မားတဲ့ကစားသမားတစ်ယောက်ဖြစ်တာကြောင့်ဂျိုရှူအာဘန်ရဲ့ပါဝါလက်သီးတွေကသူ့ကိုလဲကျစေနိုင်လောက်တဲ့အထိမဖြစ်နိုင်ဘူးလို့ယူဆပြီးအင်းကိုအစောပိုင်းထဲကအတင်းဝင်အတင်းထွက်ခက်ချမ်းချမ်းထိုးတဲ့ပုံစံမျိုးနဲ့ striking ဘိုင်းကိုအပြုတ်ပြီးကစားခဲ့တာပါဒါကပဲသူ့အတွက်အမှားအယွင်းတစ်ခုဖြစ်သွားစေခဲ့ပါတယ်အမြင့်ခြေကန်ချက်လမ်းကန်ပြီးမှပြန်ပြီးတော့လန်ကျသွားတဲ့အချိန်မှာလက်ကိုထောက်မိရာကမတော်တဆတရောင်စစ်ယူကျိုးသွားခဲ့တာပဲဖြစ်ပါတယ်အဲဆုံး6လလောက်အနားယူရမယ့်ဒဏ်ရာမျိုးလည်းဖြစ်ပါတယ်ဘလို့ပဲဖြစ်ပါစေဂျိုရှူအာဘန်တယောက်ကတော့ဒီမှာအလံချုံပြီးတော့ချန်ပီယံကပတ်ကိုအမြောက်နိုင်ခဲ့တာလည်းဖြစ်ပါတယ်မြန်မာနိုင်ငံသားတယောက်ဖြစ်တဲ့ဂျိုရှူအာဘန်အတွက်ဂုဏ်ယူရင်းမြန်မာတိုင်းနိုင်ငံလုံးအတွက်လည်းဂုဏ်ယူစွာနဲ့တင်ဆက်လိုက်ရပါတယ်ခင်ဗျာ